အားလုံးပဲမင်္ဂလာပါ။နေရောင်လေးတန်းလာပါပြီ။နေမထွက်ခင်မှာလကိုလည်းမြင်နေရပါတယ်။လဝင်တော့မယ်။လတချမ်းကြော်ကြော်ပေါ့။လာလေးတပြေးပြေးနဲ့ဝင်သွားပါပြီ ဒီနေရာကနေလမ်းလျှောက်ကြည့်အောင်မယ်တော့တော့ရေးတဲ့ပြုတ်ကြအောင်